ပရိသတ်များလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာလေးကတော့အပြန်လည်ဓာတ်ပုံတွေတင်ထားကြပြီးစစ်သူတွေဖြစ်နေကြပြီလို့သတင်းတွေထွက်နေခဲ့တယ်တရုတ်ဆောင်ထွန်းထွန်းနဲ့ဝိုင်းရင်တရုတ်ဆောင်မင်းသမီးဖူဖူတို့ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင် ပရိသတ်ကြီးရှင်တရုတ်ဆောင်ထွန်းထွန်းကတော့အနည်းပညာလောကကိုဝင်ရောက်လာခဲ့တာဆယ်စုနှစ်တခုစာမကရှိနေပြီဖြစ်ပြီးအခုဆိုရင်တော့အကယ်ဒမီစုကြီးကိုပိုင်ဆိုင်နိုင်တဲ့အထိအောင်မြင်မှုတွေရရှိနေပြီပဲဖြစ်ပါတယ် အကယ်ဒမီဆုရှင်ဝိုင်းရင်တရုတ်ဆောင်ဖွေဖွေဟာဆိုရင်လေမြန်မာနိုင်ငံရဲ့ထိပ်တန်းမင်းသမီးနေရာမှာနေရာယူထားဆဲဖြစ်တဲ့ပရိသတ်ချက်တော်မင်းသမီးကျော်လေးတက်လက်ဖြစ်ပါတယ်။ အနုပညာမျိုးမျိုးမရှိပေမဲ့လေအမဝန်ခွဲတော်ဆက်တဲ့တရုတ်ဆောင်ဝန်မှုရွှေရည်နဲ့အတူခေတ်ပြိုင်မင်းသမီးတွေအနေနဲ့ယနေ့ချိန်ထိအောင်မြင်နေကြဆဲပဲဖြစ်ပါတယ်။ ထွန်းထွန်းနဲ့ဖွေဖွေတို့ဟာကြာတော့ဒီလေမောင်စကားဆိုတဲ့ရုပ်ရှင်စကားကြီးမှာအတူတွဲဖက်တရုတ်ဆောင်ခဲ့ပြီးအလွန်ကိုလိုက်ဖက်ခဲ့တာလည်းဖြစ်ပါတယ်။ကြာတော့ဒီလေမောင်စကားရုပ်ရှင်စကားဟာရုံတင်ပြသပြီးစီးခဲ့တာနှစ်နှစ်ကျော်ကြာခဲ့ပြီဖြစ်ပြီးအကယ်ဒမီဆုစည်းမှာချိန်နိုင်တဲ့အထိအောင်မြင်မှုတွေရရှိခဲ့တာလည်းဖြစ်ပါတယ်။ ရခုရပိုင်းမှာဆိုရင်တော့ထွန်းထွန်းနဲ့ဖွေဖွေတို့နှစ်ယောက်ဟာသူတို့ရဲ့ Instagram Story မှာ သူတို့အချင်းချင်းဓာတ်ပုံတွေအပြန်လှန်တင်နေကြတာကြောင့်ပရိသတ်တွေကထွန်းထွန်းနဲ့ဖွေဖွေတို့ချစ်ကြိုက်နေကြပြီဟုဆိုကသတင်းတွေထွက်လာခဲ့တာပဲဖြစ်ပါတယ်။သူတို့နှစ်ယောက်တကယ်ပဲချစ်ကြိုက်ခဲ့တယ်ဆိုရင်တော့နှစ်ယောက်သားကလိုက်ဖက်လွန်လာတာကြောင့်သဘောတူတယ်လို့ဆိုကပရိသတ်တွေကမှတ်ချက်ရေးသားခဲ့တာတွေလည်းရှိနေပါတယ်။ပရိသတ်ကြီးအနေနဲ့ရောထွန်းထွန်းနဲ့ဖွေဖွေတို့နှစ်ယောက်အပေါ
ြလာတယ်။အဆိုတော်အဘွားရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။ပရိသတ်ကြီးရှင်။အဆိုတော်အဘွားကတော့တရုတ်ဆောင်မြေရနာကျော်နဲ့လက်မထက်ခင်ပထမအိမ်အောင်နဲ့တမီးလေးနှစ်ယောက်ရရှိခဲ့တာဖြစ်ပါတယ်။ပထမအိမ်အောင်ပြုတ်ခွဲခဲ့ပေမယ့်တမီးလေးနှစ်ယောက်ကိုတော့အစစရရာဖြစ်စည်းပေးပြီးဖခင်ကောင်းတယောက်အဖြစ်ရှိနေစေဖြစ်ပါတယ်။ဒုတိယအိမ်အောင်ဖြစ်တဲ့မြေရနာကျော်ကလည်းပထမအိမ်အောင်နဲ့ရတဲ့တမီးလေးနှစ်ယောက်အပေါ်မှာမိခင်တယောက်လိုစောင့်ရှောက်နေသူဖြစ်ပါတယ်။ဒီနေ့လေးမှာဆိုရင်တော့တမီးကြီးဂျူလီယက်ဖြူထွန်းရဲ့စိတ်ကြိုက်တားဖားနှစ်ယောက်ပျော်စရာဓာတ်ပုံလေးတွေဖန်တီးပေးခဲ့ပြီးတမီးလေးကိုအမြဲပျော်ရွှင်အောင်ထားတဲ့ဖီဖီအားပိုင်းကတော့တကယ်ဖခင်ကောင်းတယောက်ပဲဖြစ်ပါတယ်။တမီးကြီးဂျူလီယက်ဖြူထွန်းကလည်းသူနဲ့ချစ်ဆွတူတယ်ဆိုတာကိုဓာတ်ပုံလေးတွေကိုကြည်လာနဲ့သိရှိနိုင်ပါတယ်။သမီးသုံးယောက်သားတယောက်ပိုင်ဆိုင်ထားတဲ့အဆိုတော်အပိုင်းကတော့သားသမီးတွေအားလုံးအပေါ်မှာမရောမပူတဲ့မြစ်တာတွေနဲ့စောင့်ရှောက်နေခဲ့တာပဲဖြစ်ပါတယ်။ကောင်းငယ်သမီးငယ်တွေပေါ်မှာအချစ်ပိုးတလို့သမီးကြီးနှစ်ယောက်အပေါ်မှာလည်းလိုအပ်တဲ့အရာမရှိရလေအောင်အမြဲဖြစ်စည်းပေးနေခဲ့တဲ့ဖခင်ကောင်းတယောက်လည်းဖြစ်ပါတယ်။အဆိုတော်အပိုင်းတို့မိသားစုလေးလည်းဒီထက်မကပျော်ရွှင်သာယာတဲ့မိသားစုဘဝလေးကိုပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။အခုဆက်လက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့တားလီနဲ့အတူជីနူအားကြစရာကောင်းတဲ့မိသားစုပုံလေးတွေကိုခြားပြလာတယ်။တရုတ်ဆောင်တီရီရှင်းတန်ရဲ့အကြောင်းလေးကိုတင်ဆက်ပေးပါမယ်ရှင်။အောင်မြင်မှုတွေနဲ့နှူးပညာခီလန်ကိုအကောင်းဆုံးရှောင်လန်းလာခဲ့တဲ့သူကတော့တရုတ်ဆောင်မင်းသမီးကျော်လေးတီရီရှင်းတန်ပဲဖြစ်ပါတယ်။အနှူးပညာလုပ်တွေကိုဆယ်စုနှစ်နီးပါးလုပ်ကိုင်လာခဲ့ပြီးတဘာဝစကြတရုတ်ဆောင်ထားနေတာကြောင့်လည်းအောင်မြင်မှုတွေရရှိလာခဲ့တာဖြစ်ပါတယ်။သူမကတော့အပြစ်ဆိုဝယ်ရာမရှိတဲ့ပင်ကိုအလားတရားတွေနဲ့ပရိသတ်တွေရဲ့အသေးတွေကိုလှောက်ခါတော့အောင်ဖန်ဆားထားနိုင်သူလည်းဖြစ်ပါတယ်။အခုဆိုရင်တော့တီရီရှင်းသက်ဟာချစ်ရတဲ့ခင်မွန်ရဲ့တားလေးတို့နဲ့အတူတရားရေးချမ်းတဲ့မိသားစုဘွားလေးကိုဖြတ်တန်းနေတာလည်းဖြစ်ပါတယ်။သူတို့မိသားစုရဲ့ချစ်စရာပုံရိပ်လေးတွေကိုလည်းပရိသတ်တွေကိုအမြဲတမ်းခြားပြားလေးရှိတာတွေ့ရပါတယ်။အခုတခါမှဆိုရင်လေမြင်သူတိုင်းအားကျသွားရလောက်အောင်ကြည်နူးစရာကောင်းတဲ့မိသားစုပုံလေးတွေကိုဝေမျှလာခဲ့တာဖြစ်ပါတယ်။ပရိသတ်စီရဲ့အတွက်လည်းခုလိုပြန်လဲဖော်ပြပေးလိုက်ပါတယ်ရှင်။
သက်များအားလုံးပဲမင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလေးကတော့ပရိသတ်တွေသိချင်နေကြတဲ့ဤချောပူရဲ့ချစ်သူကိုဖော်ကောင်းလှောက်လာခဲ့တယ်။ဤချောပူရဲ့ညီမလေးဤတိရီချုံမောင်ရဲ့အကြောင်းကိုတင်ဆက်ပေးပါမယ်ရှင်။နိုင်ငံကျော်တရားဆောင်မင်းသမီးလေးဤချောပူကတော့တရားဆောင်ကောင်းပြီးဟန်ပန်မူရလေးလည်းကောင်းမွန်လာမှုပရိသတ်တိုင်းကြိုက်နှစ်သက်ကြတဲ့မင်းသမီးတစ်လက်ဖြစ်ပါတယ်။ဤချောပူဟာအနေထိုင်အေးဆေးပြီးသူမရဲ့ကိုကြီးကိုရာနဲ့ပတ်သက်ခါပရိသတ်တွေကိုတိုက်ပြီးဖွင့်ဟားလေးမရှိသူတယောက်ဖြစ်ပါတယ်။ဒါကြောင့်မလို့လေပရိသတ်တွေကလျှို့ဝှက်လွန်းတဲ့ဤချောပူရဲ့အတွင်းရေးကိုပို့ပြီးစိတ်ဝင်စားခဲ့ကြတာလည်းဖြစ်ပါတယ်။အခုလက်ရှိမှာတော့အရန်ကိုဂရုစိုက်တတ်တဲ့ချစ်သူလေးနဲ့ပျော်ရွှင်စွာချိန်တွေကိုဖြတ်သန်းနေတဲ့ဤချောပူဟာသူ့ရဲ့ချစ်ရင်းနဲ့ပတ်သက်ပြီးပရိသတ်တွေသိရှိအောင်ပွပွင့်လင်းလင်းချပြခြင်းမရှိတာလည်းတွေ့ရပါတယ်။ဒါပေမဲ့လည်းဒီကနေ့မှာတော့ဤချောပူရဲ့ညီမလေးဤသီရီချုံမောင်ကပရိသတ်တွေအားလုံးသိချင်နေကြတယ်။ဤချောပူရဲ့ချစ်သူကောင်းလေးကိုဖော်ထုတ်လာခဲ့ပါတယ်။ဤသီရီချုံမောင်ကအမဖြစ်သူဤချောပူမွေးနေ့တုန်းကချစ်သူနဲ့ဦးရိုက်ကူးထားတဲ့ဓာတ်ပုံလေးကိုသူမရဲ့ Facebook Story မှာတင်လာခဲ့တာပဲဖြစ်ပါတယ်။ဤချောပူလို့နှစ်ယောက်ရဲ့ဓာတ်ပုံလေးနဲ့အတူ That's so sweet.ကိုကြီးမိုးစ် and မမအီချောပူ miss you both ဟုဆိုကချစ်စရာတပ်ပုံလေးကိုသူမရဲ့ story မှာတင်လာခဲ့တာဖြစ်ပါတယ်။အီချောပူရဲ့ချစ်သူကောင်းလေးကတော့အီချောပူနဲ့အရင်လိုက်ဖတ်မှုရှိပြီးချောမောလွန်လာတာကြောင့်ပရိသတ်တွေအားလုံးကလည်းသဘောကျနှစ်သက်မယ်ထင်ပါတယ်။အီချောပူကိုချစ်ကြတဲ့အမျိုးသားတူကြီးရဲ့အတွက်ကတော့အဆိုပါတပ်ပုံလေးဟာအားလုံးကိုအသေးကွဲစေမယ်လို့ထင်ပါတယ်နော်။ကုဆလတ်တင်ဆက်ပေးသောမဲအကြောင်းအရာလေးကတော့အင်ကြီးကြကြဝတ်ပြီးဘိုက်ခေါက်ကြီးထွက်နေတဲ့ကြောင်ညာအပေါ်ပရိသတ်တွေရဲ့ဝေဖန်မှုတွေကိုပြန်လည်ရှင်းပြလာခဲ့တဲ့ဘေဘီမောင်ရဲ့အကြောင်းကိုတင်ဆက်ပေးပါရစေရှင်။ပရိသတ်တွေကဘေဘီလို့ချစ်စနိုးနဲ့ခေါ်ကြတဲ့တရုတ်ဆောင်ဘေဘီမောင်ကတော့ရုပ်ရှင်နဲ့ဗီဒီယိုစကားတွေရိုက်ကူးပြီးအောင်မြင်လာခဲ့သူတယောက်ဖြစ်ပါတယ်။ဘေဘီမောင်ဟာအခုဆိုရင်အင်အားရှင်ကလေးမေတယောက်ဖြစ်လို့နေတာဖြစ်ပြီးအနုပညာလုပ်တွေနဲ့အတူသူမရဲ့မိသားစုလေးကိုလည်းတရားပြောရှင်ပွဲဖြစ်အောင်တိစောက်ထားတာဖြစ်ပါတယ်။ဒီနေ့လီမာတော့ဘေဘီမောင်ကသူမရဲ့ကူပီးခဲ့တဲ့ကြောင်ညာထဲမှာဘိုက်ခေါက်ကြီးထွက်ပြီးမင်းသမီးတယောက်နဲ့မတူအောင်ပုံပြက်နေတဲ့အပေါ်ပရိသတ်တွေရဲ့ဝေဖန်မှုကိုခံခဲ့ရတာပဲဖြစ်ပါတယ်။ထိုကြောင်ညာလေးနဲ့ပတ်သက်ပြီးဘေဘီမောင်ကဝေဖန်သုံးသက်သူများသူရွှေသမီးစိန်ရဏဆိုင်ကြောင်ညာကိစ္စလေးပါဘေဘီတို့ရဲ့အကူတွေအမတွေနဲ့အတူတူအလုပ်လေးတွဲလုပ်ခွင့်ရတဲ့အတွက်လည်းပျော်ရွှင်ချီးမွမ်းရပါတယ်။ဒီကြောင်ညာလေးထဲမှာဘေဘီကကိုဝင်ရှိတဲ့အခန်းတွေကလေးမိမိခန်းလေးတွေရရပါတယ်။ကိုယ်တိုင်ကလည်းကလေးမိမိဖြစ်တဲ့အတွက်အဲ့လိုရိုက်ခဲရတာကိုစိတ်နှက်ပီတိဖြစ်ခဲ့ရပါတယ်။အကဝါသနာပါတဲ့ဘေဘီအတွက်အကလေးတွေပါကာရမယ်ဆိုတော့ပျော်တာပေါ့။ကိုချစ်ရတဲ့အကူတွေအမတွေနဲ့အတူတူကာရမှာဆိုတော့လေဘေဘီတို့အားလုံးအကတွေတိုက်ပြီးတိကျစူးစမ်းထားပါတယ်ရှင်။ကားတဲ့ချိန်မှာဝတ်တဲ့ဝတ်စုံလေးအကြောင်းမှာဟုတ်ပါတယ်။အင်းကြီးအပြောင်ပိုးသားဖြစ်တဲ့အတွက်ရဲ့ကလေးမိမိတွေဖြစ်တဲ့အကြောင်းရဲ့အကြောင်းရဲ့ဘိုက်ကလေးတွေပူနေပါတယ်။လှုပ်ရှားပြီးကားတဲ့အချိန်ဆိုပိုပြီးစူထွက်လာပါတယ်။ဘေဘီရဲ့ဘိုက်ကအပူဆုံးလေးပေါ့။ဘီလီယံလေးမွေးထားတာလာပိုင်းပဲရှိသေးပေမဲ့အခုလိုကားနိုင်ခုံနိုင်ပြီးအလုံးလုံးနိုင်တာကိုပဲကျမဂုဏ်ယူပါတယ်။ဟမ်မဆောင်မဲအရှိကိုအရှိတိုင်းပရိသတ်တွေကိုအမြဲချပြတတ်တဲ့ကျမမို့ကိုကိုကိုအမြဲယုံကြည်မှုအပြည့်ရှိတယ်။ဘိုက်ပူမာလေးကိုဝေဖန်သုံးသပ်ပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကြောင်ညာလေးမှာပါဝင်ခွင့်ပေးတဲ့ဆိုင်ရှင်မမနီလာနဲ့ဆရာကိုလည်းကျေးဇူးအများကြီးတင်ပါတယ်ရှင်။သမီးပီလီယံလေးလည်းပါတယ်နော်မိမိဘိုက်ပူလေးလည်းဘလူတွေတရုပ်ဆောင်ထားပြီးဘလူတွေကထားလဲဆိုတာမကြမီလာမီမျောဆိုပြီးပရိသတ်တွေကိုပြန်လဲဖြစ်ရှင်းလာခဲ့တာဖြစ်ပါတယ်အဆိုပါကြောင့်ညာမှာကားခုံရတဲ့ဇဝင်ကန်တွေမှာဝေးရတဲ့အင်ကြီးအသားနဲ့ပုံစံတို့ဟာကလေးမိဖွားပြီးလာပိုင်းချိန်သာရှိသေးတဲ့ဘေဘီမောင်အတွက်လိုက်ဖက်မှုမရှိပဲပရိသတ်တွေစိတ်တိုင်းမကြဖြစ်ခဲ့ရတာပဲဖြစ်ပါတယ်ဒါပေမဲ့လည်းဘေဘီမောင်ကသူမကိုသူမမင်းသမီးတယောက်ဖြစ်နေတဲ့အတွက်ပရိသတ်တွေစိတ်ကျေနပ်စေတဲ့အထိခန္ဓာကိုယ်ချိုးစားကိုပြောင်းလဲနေလျက်ရှိတာကြောင့်ပရိသတ်ကြီးကလည်းဆက်လက်ဆောင်မြောကြည့်ရှုကအားပေးကြပါအောင်ရှင်